ိုင်ဝမ်မင်းသမီးရှုကြည်ရဲ့ခန္ဓာကိုယ်အချိုးစားလှပရခြင်းရဲ့လျှို့ဝှက်ချက်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Issue Channel Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာပြောပြပေးသွားမယ့်အကြောင်းအရာကတော့အသက်50အရွယ်ဖြစ်နေပေမဲ့လည်းအရွယ်တင်နှုတ်ပြပြီးတော့ကျလက်တဲ့ခန္ဓာကိုယ်အချိုးစားရှိတဲ့အပြင်လူအများကြီးမှငိမ်မောရတဲ့မင်းသမီးရှုကြည်ရဲ့အကြောင်းပဲဖြစ်ပါတယ်ဒါကြောင့်ဆယ်ကျော်တဲ့အရွယ်တွေလို့အခုချိန်ထိလှပနေတဲ့ဒီမရဲ့အဓိကလျှို့ဝှက်ချက်ကဘာတွေများဖြစ်မလဲဆိုတာဆက်လက်ပြီးတော့ကြည့်ရှုပေးပါအောင်ရှင်ထိုင်ဝမ်မင်းသမီးရှုကြည်ရဲ့ခန္ဓာကိုယ်လှပအောင်ထိန်းသိမ်းထားတဲ့အကြောင်းရင်းကတော့သူမရဲ့အစာချေစနစ်ကတနေ့တာလုံးရဲ့နောက်ဆုံးစားစာကိုညနေ6နာရီထိစားသောက်ခဲ့ပြီးခန္ဓာကိုယ်ကပိုရှင်နေတဲ့အစီအတွေကိုရှော့ချစေခဲ့ပါတယ်။ရှုကြည်ကသူမရဲ့ခန္ဓာကိုယ်နဲ့ပတ်သက်ရင်စီမံခန့်ခွဲမှုအပေါ်တင်းကျပ်တဲ့စည်းကမ်းတွေနဲ့ထိန်းသိမ်းထားကြောင်းမီဒီယာတချို့ကဖော်ပြထားပါတယ်။သူမအစာချေဖြတ်တဲ့စနစ်ကိုစွမ်းရည်ဖြစ်ပြောင်းလဲဖို့အတွက်ခန္ဓာကိုယ်လုံလောက်တဲ့အချိန်ပေးဖို့နဲ့အချိန်မှန်အစာစားပြီးညစာစားခြင်းကိုအမြဲမပြတ်ရှောင်ကျဉ်တဲ့အပြင်အစီပိုတွေဆုတာကိုကာကွယ်ခဲ့ပါတယ်။သူမရဲ့ရိုက်ကူးရေးအချိန်စရာကမနက်စောစောပိုင်းအထိချော်လွန်သွားရင်တောင်မှညအချိန်တွေမှာအစာပြေစားတာဒါမှမဟုတ်အစာစားတွေကိုစတိုက်ဆိုသလိုရှောင်ကျဉ်ခဲ့ပါတယ်။ရွှေကြည်ကကယ်လိုရီစားသုံးမှုကိုစီမံခန့်ခွဲတဲ့အနေနဲ့ကိုယ်လေးချိန်လျှော့ချဖို့လွယ်ကူစေမဲ့တတ်မှတ်ထားတဲ့နာရီတွေမှာအစာစားခြင်းကိုရှောင်ကျဉ်တာကကန့်သက်ထားတဲ့နည်းလမ်းတစ်ခုလည်းဖြစ်ပါတယ်။သူမရဲ့အစာနဲ့ပတ်သက်ပြီးရှောင်တဲ့အချိန်က16နာရီကနေနာရီ20အထိကြာမြင့်ပြီးတော့သူမရဲ့ခန္ဓာကိုယ်စွမ်းရည်အတွက်ထူလောင်ထားတဲ့အစီအတွေကိုလောင်ကျွမ်းစေခဲ့ပါတယ်။သူမကတပတ်မှာနှစ်ချိန်အထိစိတ်တိုင်းကျအစာအစာကိုစားပေမဲ့လည်းထိရောက်တဲ့လေးချိန်ခန်းကိုပုံမှန်လုပ်လို့ရှိပါတယ်။အရင်ကလည်းမင်းသမီးကသူမရဲ့လူမှုကွန်ရက်မှာသူမရဲ့ခန္ဓာကိုယ်ထိန်းသိမ်းတာနဲ့ပတ်သက်ပြီးတော့ရိုးရှင်းတဲ့အချက်တွေကိုမျှဝေခဲ့ပါတယ်။အဲဒါကတော့အားလက်တဲ့အချိန်တွေမှာထိုင်နာရီ၊လှဲအိပ်နေရာတွေအစာများသောအဖြစ်မတည့်ရက်ပြီးတော့ပေါ့နော်ခန္ဓာကိုယ်လှုပ်ရှားစေတာဖြစ်ပါတယ်။ချိုးတဲ့အစာအစာတွေကိုချိန်ပေမဲ့လည်းအဲဒါတွေကိုမျှတအောင်စားပြီးတော့ညစာအတွက်မိမိနဲ့တက်တယ်လို့ဂျုံလုံးတွေဒါမှမဟုတ်ရင်ရိုးရိုးဂျုံကိုပကံလုံးတစ်ခွက်လုံလောက်အောင်ပိုက်ပြည့်တဲ့အထိမစားပဲ80ရာခိုင်နှုန်းလောက်ပိုက်ပြည့်ရလို့ခံစားရတဲ့အထိညစာစားဖို့အကြံပေးထားပါတယ်။အလွန်ကျွံစားတာကအစာချေစနစ်ကိုထိခိုက်စေပြီးတော့ခန္ဓာကိုယ်မှာလုံလောက်တဲ့အစာစာဖြစ်ကနေစွမ်းရည်ဖြစ်ပြောင်းလဲဖို့ခွင့်မပြုဘဲအစီရေစုပုံလာစေရလို့ဖော်ပြထားပါတယ်။အဲဒါတွေအပြင်အကြုံနဲ့အရက်လိုကယ်လိုရီများပြီးတော့ကျန်းမာရေးမညီညွတ်တဲ့အစာအစာတွေကိုစားသုံးဖို့ကန့်သက်ထားတဲ့နေ။ဒီချိန်ထဲမှာပဲမင်းသမီးကကျန်းမာရေးကောင်းဖို့ကမရှိမဖြစ်လိုအပ်တဲ့အဓိကအချက်ဖြစ်ပြီးတော့ပျော်ရွှင်လန်းဆန်းတဲ့စိတ်နေသဘောထားကိုထိန်းသိမ်းရတာကလည်းအဓိကအရေးကြီးရယ်ဆိုတဲ့အချက်ကိုအလေးပေးပြောခဲ့ပါတယ်။ဒီမှာထိုင်ဝမ်မှာအအောင်မြင်ဆုံးမင်းသမီးတွေတရားတယောက်ဖြစ်ပြီးတော့ဟောင်ကောင်ရုပ်ရှင်ထူးချွန်စု3စုနဲ့ရွှေမြင်းစု2စုတို့အပြင်တခြားစုများစွာလည်းရရှိထားတဲ့သူပါ။ဒီမှာပါဝင်ခဲ့တဲ့ Millennium Manbo 3 times day the assertion အပြင် so close စကားကလည်းလူများကြားမှာအပေးမှုရရှိခဲ့တဲ့စကားပဲဖြစ်ပါတယ်။နောက်ထပ် if you are the one journey to the west conjuring the demons အပြင်စကားပေါင်းများစွာမှာလည်းထိတ်တန့်သရုပ်ဆောင်ဖြစ်ပါဝင်ခဲ့ပါတယ်။တခြားအမှုပညာလှူရှာမှုတွေအနေနဲ့ Fall Winter 2010 collection အတွက် Imperial and many yet အရှာတတမန်လည်းဖြစ်တဲ့အပြင်ဒီနိုင်ငံမှာရှိတဲ့ Bookery အမှတ်တံဆိပ်ပြောရေးဆိုခွင့်ရှိသူလည်းဖြစ်ပါတယ်။ February 2023ခုနှစ်ကရှုကြည်ကို Marian High End Fashion House Michael Kors အတွက် Global ပြောရေးဆိုခွင့်ရှိသူအဖြစ်လက်တွဲလုပ်ကင်ခဲ့ပြီးတော့ March 2023ခုနှစ်ကလည်း Marian စိန်ခန်အလှကိုအမှတ်တံဆိပ် Tunford Beauty တရုတ်နဲ့အရှာပစိဖိတ်ဒေသတွေအတွက် Fragrance and Make It ရဲ့အမှတ်တံဆိပ်တန်တမန်အဖြစ်ကြီးညာခဲ့ပါတယ်။ဒါတင်မကောက်သေးပါဘူး။ Italy စိန်ခန် Fashion Boutique Benetton ရဲ့ Global Brand Ambassador အဖြစ်ကြီးညာခဲ့ပြီးတော့မင်းသမီးကအမှတ်တံဆိပ်ရဲ့တည်ထောင်လှူရှာမှုတွေမှာပါဝင်ခဲ့ပါတယ်။ဒီကနေ့ပြောပြတဲ့အကြောင်းအရာကိုသဘောကျရတဲ့ဆိုရင်တော့ Issues Channel Page ကို Like and Follow လေးနဲ့အားပေးဖို့မမေ့ပါနဲ့ဦးရှင်။အားလုံးကျေးဇူးတင်ပါတယ်ရှင်။